အလုံးမင်းင်္ဂလာပါရှင်ဓာရှိကတော့ရမင်းချိမ့်ပန်တန်တိုင်းချောင်းမှာဆ iam မရင်မဲမဖြစ်ပါလေရှင်အခုဗီဒီယိုဖိုင်လေးကတော့13ဘဝ921ကနေ140ဒီနဲ့တင်မိမှဖြစ်ပါလေဒီနေ့မှာတော့ဓာရှိက300ဒီရောအောင်တင်မယ်လို့တော့ပြောထားတယ်ပေါ့နော်အခုဗီဒီယိုဖိုင်ကိုရိုက်တဲ့အချိန်မှာည9နာရီရှိပြီပေါ့နော်ည9နာရီကနေည11နာရီအတွင်းမှာတော့ကြိုးစားပြီးတော့တင်ကြည့်ပေးမယ်အဲဒီဗီဒီယိုဖိုင်မှာထည့်ပြောတာကလေကိုလေးဟို တခုခုစိတ်ဝင်စားရတဲ့အခါကွာပိုတစ်ခုခုတိကျတဲ့ကအဲ့ဒီ page ကတင်တော့မလာမတင်တော့ဘူးလားစောင့်ရတာစောင့်ရတဲ့ခါကျလို့ရင်စိတ်ထဲမှာဟိုစိတ်တထင်းထင်းလေးဖြစ်တာမလို့ဘလိုဘလိုဆိုတဲ့အကြောင်းအရာလေးကိုအမြဲတမ်းထည့်ပြောပြပြတာပေါ့နော်အဲ့တော့ညာ7နာရီအတွင်း9နာရီအချိန်ချင်းနဲ့တစ်ရက်မှမနဲ့လေအလုပ်အစောရှိသေးတာမလို့ညာ7နာရီအထိတော့ဒီညစာရိုက်မှာစာရိုက်တော့မှဒါပေမဲ့ဒီပညာရနတ်တစ်ခုတည်းတော့မဟုတ်ဘူးအတိုက်ရှိမှာ online class နှမျိုးစာအတွက်ရရမဲ့ video file ပေါင်းကလေဟို file ပေါင်း20ကျော်လောက်ရှိသေးတယ်ဆိုတော့ဒီညတော့အတိုက်ရှိမှာလောရမဲ့ file ဒီပညာရနတ်ခန်းကြီးအပါလောရမဲ့ ဖိုင်30ဖိုင်ရှိတယ်ဖိုင်30ဖိုင်ရှိတယ်စလိုက်မနာない yai နေမှာဗောနော် yai လိုက်ပြင်လိုက်လုပ်နေမှာဖြစ်တဲ့အတွက်ကြောင့်မလို့ ပြောချင်တော့ညာစနေနာရီတွင်မှတနိုင်တည်းများတော့စူးစမ်းပြီးတော့300တီတော့ပြောင်းသင်မေ့ချင်တယ်ဘာလို့လဲဆိုတော့17လမမဲရ10လပိုင်းအကုန်မှပြက်တယ်ဆိုရယ်စိတ်ကြီးနေနောက်လာ17လပိုင်းလာစားမှာဒါရှိဟိုနည်းနည်းခဏနားလိုက်ချင်လို့ပေါ့နော်မပြက်ခင်းရင်တော့လေမနှက်ခံတည့်ရလာတော့ထပ်ပိုင်ပါမယ်ပြက်ခင်းရင်တော့ဒီညပြက်ပါလိမ့်မယ်ပေါ့နော်နောက်တကူကဒါရှိဒီစပီကင်းနန်းကိုကျညာထားပါလေစပီကင်းနန်းကဒီညနောက်ဆုံးဖြစ်ပါလေရှင်ပြီးတော့အိုက်တင်းပါမှာ N3 စပီကင်းနန်းကဒီတစ်ခေါက်နောက်ဆုံးဖြစ်တော့မလို့အကျေလို့မြန်တက်စင်လို့မြန်ရှိလို့ရှင်ဒီနေ့နောက်ဆုံးလာပြီးတော့အပေးကြပါနောက်တော့မှလာပြီးတော့အကြမယ်ဆိုရင်ကြတော့ နောက်တဘက်အန်တူကြီးကမဖုန်းတော့တာမလို့အစမကြည့်တော့လို့ပါနော်ခင်ဗျာတို့စပြီးတော့ပြောပါမယ်ဒီခဲကြီးလေးပိုင်းမြောက်ဖက်မြောက်ဖက်အရက်ခဲကြီးပုံစံကတစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်မြောက်ဖက်ဆိုတဲ့အရက်ကအငြင်းတန်းအေးဆက်ဒီအငြင်းတန်းအေးဒီမြောက်ပြားဘက်ဒီကစီမီနေပြီးပါဆိုအငြင်းတန်းအေးဒီခဲကြီးပုံစံလူနေောက်ကြိုးပင်းနေတဲ့ပုံလေးမြင်ကြည့် လူညောက်ကကြိုးပေးွားပြီဆိုမှာတော့သူတို့ဈာမှာခန်းသားချက်ကအေးဆက်သွားတယ်အဲ့တော့ခန်းကြီးပုံစံမှာလေညောက်ကြိုးပေးနေတဲ့ပုံလုံးမြင်မြင်ကြိုးပေးပြီဆိုမှာတော့အေးဆက်သွားတယ်အဲ့လိုအေးဆက်တဲ့အရက်ကမြောက်ဖက်အရက်လိုမှတ်မိခိတ ခိတခ ഞ്ഞി ပုံစံကဒီမှာခေါင်းလေးလိုက်တာပိုင်းလူနှစ်ယောက်လူနှစ်ယောက်ကြောခိုင်းထားတဲ့ပုံစံကြောခိုင်းထားပြီးဆိုတော့သူတို့ကြားမှာခန္ဓာချက်တွေအေးဆက်သွားပြီးအဲ့လိုမျိုးအေးဆက်တဲ့အရက်အဲ့လိုမျိုးအေးဆက်တဲ့အရက်ပေါ့နော်လူနှစ်ယောက်ကြောခိုင်းထားပြီးဆိုမှတော့သူတို့ကြားမှာခန္ဓာချက်တွေအေးဆက်သွားပြီးအဲ့လိုမျိုးအေးဆက်အဲ့လိုမျိုးဟိုဘယ်လိုရမလဲအေးဆက်သွားတယ်အေးဆက်နေတယ်အမြဲအေးဆက်နေတဲ့အရက်ဆိုလို့ရှိရင်မြောက်ဖက်ရက်လိုမှမဲခိတသူများနေပိုင်းဟိုခုရို့ဟိုရို့ဟိုကိုင်းလို့ရတာဒီခန်းကြီးကလာတာသူပိုင်းဥရှိရို့ အနောက်ဘက်ဥရှိရုကအနောက်ဘက်အတ္တဝါပီးနောက်ဥရှိရုကအနောက်ဘက်အတ္တဝါပီးနောက်မှန်ကြည့်မဒီအစိဘိုင်းလေးကအီခိမဆေတစ်ချမ်းနဲ့မတူဘူးလား။သွားတယ်။သွားတယ်။သွားတယ်။နောက်တစ်ခုဒီတစ်ချမ်းလေးကသွားတာနဲ့တူတယ်။သွားတယ်။ဒါလေးကမှု ကိုယ်သွမ်းမဲ့ကိစ္စမှုရွေ့ရွဲသွားတယ်။တာတပုံစံလေးပိုင်အများကြီးလို့ပြောထားတယ်ဆိုတော့ကိုသွမ်းမဲ့အစီစဉ်နာတဲ့ကိစ္စမှုမှုမှုရွေ့ရွဲသွားတယ်။အများကြီးရွေ့ရွဲသွားတော့တဖြည်းဖြည်းနဲ့ကိုသွမ်းမဲ့ရက်ကအနောက်ဘက်ကိုရောက်သွားတယ်ပေါ့နော်။အရှိမရောက်တော့အနောက်ရောက်သွားတယ်ပေါ့။ဆိုလိုတာဒီခမ်းကြီးလေးပြောရတာခလို့စ조사ပြီးတော့စမ်းသပ်ပြီးတော့ပြောထားပါဗျ။ကိုသွမ်းမှုစီစဉ်နာတဲ့ကိစ္စ ကိုသွားစရာရှိတဲ့ကိစ္စတွေကသွားမယ်ကိစ္စကမှုမှုသွားတယ်ရွေ့ရွေ့သွားတယ်မှုမှုသွားတယ်မှုမှုရွေ့ရွေ့သွားတယ်ကိုသွားဖို့စီစဉ်ထားတဲ့ကိစ္စကရွေ့ရွေ့သွားတယ်အများကြီးတအားပုံစံလေးပိုင်အများကြီးရွေ့ရွေ့သွားတော့ရက်တရအနောက်ဘက်ကိုရောက်သွားတယ်ပေါ့နော်အဲဒါမှမဟုတ်အရှိအနောက်ကဟာကိုပြောတာအနောက်ပြီးနောက်အဲ့တော့နောက်မှပြီးမှပဲသွားကြည့်တော့မယ်ပေါ့နော်ဥရှိရအတူသူများနေပိုင်းဂောရခိုးလို့ကိုသွားဖို့စီစဉ်ထားတဲ့ကိစ္စတွေသွားမယ်ကိစ္စတွေဒါမှမဟုတ်နောက်တစ်မျိုးဖြတ်ပြီးတော့မြင်ချင်းရင် ดาวตวาดเลยโดดเลยไม่เห็นเว้ยเนี่ยดีหน้านี้เว้ยกวบบีเมลูลูเนี่ยมุมุยุ่ยๆลาดิลูเนี่ยโก้แบบโกอะหมายยุ่ยๆลาดิดีอาบาแท้ไม่เห็นเนาะตวาดน่ะเนี่ยดูดิดานี้โกแท้ไม่มีลูลูเนี่ยยุ่ยๆลาดิตะปုံซันนี้ไปอะหมายยุ่ยๆโดยดาดิลูเนี่ยยุ่ยๆลาดิอะหมายเว้ยโกแบบโกยุ่ยๆลาတော့กูจะทะพีๆเนี่ยอะหน้าแบบโกยกตัวดิเอลุแมะเลยยาดิเนาะดาวมีนเนาะตวาดเนี่ยดูดิเอลุหมอบเว้ยเนี่ยดีหน้านี้แฟมเนี่ยลูลูเนี่ยกว่ายุ่ยเนยนี่ไลค์ ကိုနောက်ကိုကဒီမှာမတ်တည့်ရဲနေလူတွေရောက်မှုမှုရွေ့ရလာတယ်အန္တရာယ်ပဲတပုံစံလေးပိုင်အန္တရာယ်တွေ့ရတယ်လူတွေကရွေ့ရလာတယ်အန္တရာယ်ကိုနေရာကိုရွေ့ရလာတော့ကို့မှာတဖြည်းဖြည်းနဲ့အနောက်ဘက်ကိုယောက်သွားတယ်အနောက်ဘက်အနောက်ဘက်ဆိုတော့ပြီးနောက်အနောက်ဘက်ကိုယောက်သွားတော့ကို့မှာပြီးမှာပဲပြန်လို့ရတော့တယ်ပေါ့အရင်ပြန်လို့မရတော့ပေါ့ပြီးနောက်ဥရှိတော့အနောက်ဘက်အတို့ပြီးနောက်223ခန်းကြီးလေးပိုင်၄၄ဒီမှာလက်ကွာလက်ကိုလက်မလေး လက်မလ <laughs> ေးဖြှဲ့လိုက်ပြီးတော့လက်သီးလေးဆုပ်လိုက်တဲ့ပ <laughs> ုံစံဒီမှာလက်သီးလေးဆုပ်လိုက်တော့ဒီမှာလက်သီးဆုပ်လို့ပုံစံမျိုးလေးအဲ့ဒါအောင်မှဒီလိုပုံစံလေးနှစ်ချက်နှစ်ချက်စီဒီမှာလက်မလေးဖြှဲ့ပြီးတော့လေဒီမှာလက်မကိုဖြတ်ထားတာပုံစွဲစကီးကအရင်တော်တာဒီမှာလက်မကိုဖြတ်ပြီးတော့လက်သီးဆုပ်ထားတဲ့ပုံစံအဲ့တော့လက်မကိုဖြတ်ပြီးလက်သီးဆုပ်ထားလို့၄ကြောင်းပဲဂျန်တာမလို့ဒါလက်သီးဆုပ်လေးဒီမှာနှစ်ချက်နှစ်ချက် ဒါဆိုရင်၄လုံးမယ်ဒီမှာနှစ်ချောင်းနှစ်ချောင်းစီပေါ့နော်လက်မလေးဖြတ်ပြီးတော့လက်သေးဆုပ်ထားလို့ရှင်လက်နှစ်ချောင်းနှစ်ချောင်းစီမလို့၄ဒီခန်းကြီးပါရင်၄တက်နှစ်သုံးလေးရဲ့၄ယော်စွတ်ယွန်ယော်ရှိ၄ခန်းကြီး၄ခန်းကြီးသူက၄เนาะလက်မလေးဆုပ်ပြီးတော့လက်သေးလေးဆုပ်လက်မလေးဖြတ်ပြီးတော့လက်သေးလေးဆုပ်ထားလို့ရှင်၄ချောင်းပဲဂျန်နေပေါ့เนาะဒါဆိုရင်၄224လုံးမြောက်ခန်းကြီးအနောက်ဘက်အနောက်ဘက်ဒါအနောက်ဘက်အရင်เนาะ ရှိနောက်တောင်မြောက်ရဲ့အနောက်ဘက်ရဲ့အဲ့ရဲ့ညင်သာဒါအဥရှိတော့အနောက်ဘက်အရှိအနောက်အရှိအနောက်အရှိအနောက်အရှိနော်င່າຍရဲ့အရှိမှာင່າຍရဲ့အနောက်မှာအရှိနဲ့အနောက်ဟော in front တို့ ah in front of တို့ back တို့အဲ့လိုမျိုးပြောတာကွာအရှိတို့အနောက်တို့ပြောတာကွာလူတွေကကိုယ့်ဘက်ကိုမှုမှုလာတယ်အများကြီးမှုလာတော့လူတွေအများကြီးကိုယ့်ဘက်ကိုမှုလာတော့ကိုယ်ကဟိုးအနောက်လေးကိုရောက်သွားတယ်ဒါအနောက်အနောက်အရှိအနောက်အရှိအနောက်ကိုပြောတာဒါအနောက်ဘက်ရဲ့ဒီမှာတယောက်တည်း တယောက်တည်း၄နိုင်တို့ရင်တယောက်တည်း၄နိုင်တို့ရင်အနောက်ဘက်အရက်ကိုတို့မယ်ဒါအရက်မျက်နာတယောက်တည်း၄နိုင်တို့ရင်အနောက်ဘက်အရက်ကိုတို့တော့မယ်တယောက်တည်း၄နိုင်တို့အနောက်ဘက်အရက်ကိုတို့မယ်မိရှိစိုင်းဆိုင်စေညံပြောရင်ခန်းကြီးပုံစံကြောခိုင်းသွားတာကြောခိုင်းနေရဆိုမှအေးဆက်တာအဲ့လိုအေးဆက်နေတဲ့အရက်ကညောက်ဘက်အရက် လူတွေရောက်ကွာအများကြီးပဲရွေ့ရွီလာလူတွေရွေ့ရွီလာတယ်အများကြီးကို့မှာတပြေးပြေးနဲ့ဟိုးအနောက်ကိုရောက်သွားတယ်သူပိုင်အနောက်ခုရှိတော့အနောက်ပရှိအနောက်ရေအနောက်အရှိဆိုတော့ကို့ရဲ့အရှိမြလုံးရှိကို့ရဲ့အနောက်အရှိအနောက်တောင်မြောက်ဆိုတော့အရေးညံ့တာမဟုတ်ဘူးကို့ရဲ့အရှိကို့ရဲ့အနောက်ကို့ရဲ့ဘေးကို့ရဲ့ဘေးကို့ရဲ့ညာအဲ့ဒီရဲ့အရှိရဲ့အနောက်လူတွေကမှုမှုလာတာအများကြီးဆိုတော့ကို့မှာအနောက်ကိုရောက်သွားတယ်ဒါလေးက၄တယောက်က၄နိုင်တို့ရင်အနောက်ဘက်ရဲ့ကိုတော့သွားမယ် နှာလုံးမြောင်နဲ့၆လုံးမြောင်ကအတွဲလိုက်တလုံးချင်းစီတစ်ထူကအတွဲလိုက်တော့နော်အတွဲလိုက်ရှင်းလိုက်မယ် గ ဘာ గ ဘာကိုဂျပန်လိုစိတ်ကိုင်းအတွဲလိုက်ပဲရှင်းမယ် గ ဘာ గ ဘာကိုစိတ်ကိုင်းစိတ်ကိုင်းရစိတ်ရစိတ်နေดูり గ ဘာကိုဂျပန်လိုစိတ်ကိုင်းလို့ခေါ်တယ်စိတ်ကိုင်း గ ဘာအဲ့ဒါကစိတ်ရခန်းကြီးပုံစံစိတ်နေดูり గ ဘာမှာအခုအတ္တိဒါလေယာလေယာမြေတွေကို တယောက်ကအိမ်ပုံစံလေးနဲ့တူတယ်မိခိုနေရတဲ့အိမ်တွေရှိတယ်ကဘာကိုဆဲကိုင်းဆဲကိုင်းကဆဲရဆဲစကလုံးနဲ့တူတယ်ကဘာမှာအခုအထိဒီမှာလဲကွက်လေယာမြေတွေကိုမိခိုနေရတဲ့အိမ်တွေရှိတယ်ကဘာမှာအခုအထိလေယာမြေတွေကိုမိခိုနေရတဲ့အိမ်တွေရှိတယ်ကဘာမှာအခုအထိလေယာမြေတွေကိုမိခိုနေရတဲ့အိမ်ပုံစံလေးတူလို့လေယာမြေတွေကိုမိခိုနေရတဲ့အိမ်တွေရှိတယ်ဆဲကိုင်းကကဘာ ဆန့်ကုမေနှစ်ချက်쇠နှစ်ရက်လောက်အပင်လေးတွေရောင်းပြီးတော့မှစံဝယ်စားနိုင်တယ်ဗောနောနှစ်ရက်လောက်နှစ်ချက်ကိုကျမ်းပါဆိုလို့နှစ်ရက်လောက်အပင်လေးတွေရောင်းပြီးတော့မှစံဝယ်ရတယ်ကုမေမိုင်းဘေးအံဖိုးမှာကုမေဒီကမှန်ရပြီနှစ်ရက်လောက်နှစ်ချက်ယင်쇠လို့နှစ်ရက်လောက်အပင်လေးတွေရောင်းပြီးတော့မှစံဝယ်စားရတယ်နှစ်ရက်လောက်အပင်လေးတွေရောင်းပြီးတော့မှစံဝယ်စားရတယ်လီယော်ရီ တလုံးချင်းစီရဲ့အသေးပဲရှိတော့ရှိပေမဲ့ဒီ level မှာကြာတော့အတွဲလိုက်ပဲတုံးလာမလို့တိုက်ရှိသည်အတွဲလိုက်ဖြစ်နေပဲရှင်းပြလိုက်ပါမယ်လေယောရီဟင်းလျာတလုံးချင်းစီရဲ့အသေးပဲကတော့ဟင်းလျာမဟုတ်တော့ညာလေတလုံးချင်းစီမိတာတက်အတွဲလိုက်လေယောရီဖြစ်နေမိတာမလို့အဲ့ဒါကိုယူရှင်းပြတာပါနော်ယူရှင်းပြတာပါဟင်းလျာကဲတရှိအပြင်နန်းမှတင်လာတော့ဟင်းလျာလို့ကြားတာနဲ့စံကိုတတိယလို့မှတ်တယ်စံနဲ့တူချက်ပြုတ်စားဖို့ပေါ့ ဟင်းလျာလို့ကြားတာ ਨੇ ဆန်နဲ့တို့ချက်ပြုတ်စားဖို့နှစ်ချက်နဲ့တစ်စေဆန်၂မျိုးဟင်းလျာချက်တယ်ဟင်းလျာဆန်၂မျိုးချက်တယ်နှစ်ချက်နဲ့တစ်စေဆန်၂မျိုးချက်တယ်ဘူးအတွက်လေဘယင်အတွက်အိုင်နဲ့တွေ့ရင်ဘယင်လို့ပြောတယ်ဘယားချက်တာလေရွာလူတွေကချက်ပေးတယ်ဒီပုံစံရွာလို့ပြောပြီးသားပြန်ပြောရင်ဒီလေဘယ်မှာအတွဲလိုက်မိတာပုံများလို့အဲ့ဒါကိုပဲယူရှင်းလိုက်တယ်လေယောရီဟင်းလျာ ဟင်းလျာလိုကြတာနဲ့ဆန်ကိုတည်ရဟင်းလျာတွေကဆန်နဲ့အတူချက်တယ်ဆန်ဆိုထမင်းစားထမင်းဆန်နဲ့တူပေါ့နော်ဆန်နဲ့ထမင်းနဲ့တူစားဖို့ချက်တယ်ဟင်းလျာလိုကြတာနဲ့ဆန်နှစ်မျိုးနှစ်ချက်နဲ့တစ်ဆယ်မျိုးဆန်နှစ်မျိုးဘသူ့အတွက်ချက်တာလဲဘယင်ကြီးအတွက်ချက်တယ်ယောက်ျားချက်တာလဲຍွာလူတွေကချက်တယ်ဟင်းလျာလိုကြတာနဲ့ဆန်နဲ့တူစားဖို့ဆန်နှစ်မျိုးဟင်းလျာဆန်နှစ်မျိုးချက်တယ်ဘယင်ကြီးအတွက်ຍွာလူတွေကချက်တယ် ဒါလေရောအတွက်ဒါကရီအတွက်လေရီတလုံးချင်းစီဟင်းလျာမဟုတ်ဘဲအတွဲလိုက်မိတာမလို့အဲ့ဒါကိုယူရှင်းပြတာကြည့်ဒီဖိုင်ရဲ့230မြောက်က200 200ဒီမြေကြီးဆိုတာလीနေတိုင်းနေထွက်ကလေးရအတယောက်ကနွားလဲဒါရှိအရှိတ်ဗီဒီယိုဖိုင်နေကြည့်ထားရင်တီတယ်နွားနောက်မှာလဲတက်လိုက်ရင် ပစ္စည်းတွေတည်လို့ရတယ်ဆိုပြီးပြောခုတယ်ဒီပုံစံလေးကိုလှဲလို့ပြောခုတယ်ဆိုတော့ဒီမြကြီးကနေ့တိုင်းໜ ्वा ເລເລຊီးပြီးတော့ลาနေじゃနေຫ່າບໍဒီມຽနေຫ່າກະနေ့တိုင်းໜ ्वा ເລເລຊီးບິลาနေじゃနေຫ່າဒီມຽနေຫ່າກະနေ့တိုင်းໜ ्वा ເລເລຊီးບິลาနေじゃနေຫ່າບະໂຕຍ່າ ને ປາຫຍຈໍດາກະນີຫ່າໄປເນາະ